မင်္ဂလာပါရှင်ဇွန်လ15ရက်မနက်7နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ဒီနေ့မနက်ပိုင်းမှာပြုလုပ်တဲ့ရန်ကုန်လူငယ်တွေရဲ့ပျောက်ကြားသပိတ်ဖြိုခွင်းခံရပြီး9ဦးထပ်မံဖမ်းဆီးခံခဲ့ရပါတယ်ဒီနေ့ဇွန်လ15ရက်မှာနိုင်ငံတော်တာမင်ငံပုတ်ကိုဒေါအောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ကိုနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်နဲ့အတူရုံးထုတ်ဆစ်ဆေးဖို့ရှိနေပါတယ်အဲ့ဒီသတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ဒီနေ့ဇွန်လ15ရက်မနက်ပိုင်းမှာပြုလုပ်တဲ့ရန်ကုန်လူငယ်တွေရဲ့ပျောက်ကြားသပိတ်ဖြိုခွင်းခံရပြီး9ဦးထပ်မံဖမ်းဆီးခံခဲ့ရတယ်လို့သိရပါဗျ။ဒီနေ့မနက်စောပိုင်းကရန်ကုန်မြို့ကြီးမြနိုင်မြို့နယ်တိမင်္ဂလာဈေးဟောင်းနားမှာပြုလုပ်တဲ့သပိတ်စစ်ကြောင်းဟာစတင်ချီတက်ပြီးခဏအချိန်မှာပဲဖြိုခွင်းခံခဲ့ရတာပါ။အာဏာသိမ်းစစ်ကောင်စီတပ်တွေကသပိတ်စစ်ကြောင်းကိုကားနဲ့တိုက်ဖြိုခွင်းပြီးဖမ်းဆီးခဲ့လို့9ဦးထပ်မံဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။မနေ့ကဇွန်လ14ရက်မနက်ကလည်းမန္တလေးကဆရာနာရှင်ဆန့်ကျင်ရေးတပိတ်စစ်ကြောင်းကိုအရွက်ဝင်းနဲ့စစ်ကောင်စီတပ်တွေကကားနဲ့တိုက်ဖြိုခွင်းပြီးဆန္ဒပြသူတွေကိုဖမ်းဆီးခဲ့ပါသေးတယ်။လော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 ကြီးခွင်ကြီးခွင်စစ်သားတွေချေစင်းပြေးမယ်ဒီနေ့ဇွန်လ15ရက်မှာနိုင်ငံတော်တာမင်ငံပုတ်ကိုဒေါအောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ကိုနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်နဲ့အတူရုံးထုတ်ဆစ်ဆေးဖို့ရှိနေပါတယ်။အာဏာသိမ်းစစ်ကောင်စီကသူတို့၃ဦးကိုအမှုတွဲပြီးနိုင်ငံတော်မတည်ငြိမ်စေရန်လှုံ့ဆော်မှုဆိုင်ရာရာဇဝတ်ကြီးပုံမှန်55ခါခွင်းနဲ့တရားစွဲဆိုထားရလဲဖြစ်ပါတယ်။သမ္မတဦးဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်တို့ကိုမနေ့ကဇွန်လ14ရက်ကလည်းနေပြည်တော်ကောင်စီဝင်းအဆောက်အဦအမတ်တရှိအထူးတရားရုံးမှာယုံကြည်ထုတ်ခဲ့ပါသေးတယ်။ဒေါအောင်ဆန်းစုကြည်ကိုစွဲဆိုထားတဲ့အမှုတွေကဘောဘီရဲ့နေစီမံခန့်ခွဲမှုဥပဒေပုံမှန်25ပုဂ္ဂိုလ်သွင်းကုန်ဥပဒေပုံမှာ8ပုဂ္ဂိုလ်သွင်းကုန်ဥပဒေပုံမှာ8နဲ့ဆက်သွယ်ရေးဥပဒေပုံမှာ69တို့အတွက်တရားလိုဘက်ကရဲမှုမြင့်နိုင်တဲ့ရဲမှုကြည်လင်တို့ကိုတရားလိုထွက်ဆိုချက်စစ်ဆေးခဲ့ပြီးသမ္မတဦးဝင်းမြင့်ပေါ်ဆွဲဆိုထားတဲ့တရားအမှုတစ်ခုဖြစ်တဲ့ဘောဘီရဲ့နေရာစီမံခန့်ခွဲမှုဥပဒေပုံမှာ25အတွက်ရဲမှုမြင့်နိုင်ကိုတရားလိုထွက်ဆိုချက်စစ်ဆေးခဲ့ပါတယ်ဒေါအောင်ဆန်းစုကြည်ရောဦးဝင်းမြင့်ကိုပါ2ဦးလုံးကိုတပါးတည်းရုံးထုတ်ပြီးစုစုပေါင်းအမှု၄မှုအတွက်တရားခွင်ကြားနာမှုပြုလုပ်ခဲ့တာဖြစ်ပြီးအချိန်၅နာရီကျော်ကြာမြင့်ခဲ့တာပါအကြမ်းဖက်အာဏာသိမ်းစစ်ကောင်စီကဒေါအောင်ဆန်းစုကြည်ကိုအမှုတွေတစ်ခုပြီးတစ်ခုတိုးဆွဲလာခဲ့ရမှာအခုခါမှာတော့အမှု9ခုရှိသွားပြီဖြစ်ပါတယ်ပထမအဆုံးအနေနဲ့ဆက်သွယ်ရေးပစ္စည်းကိုခွင့်ပြုချက်မရှိဘဲတင်သွင်းတယ်ဆိုပြီးသွင်းကုန်ပို့ကုန်ဥပဒေပုံမှာ8ဒုတိယနဲ့တတိယအမှုအဖြစ်ရွေးကောက်ပွဲကာလအတွင်းမဲဆွယ်စီယုံရေးရင်နှန်းကိုလမ်းမော်ထွက်ကြိုဆိုမှုကိုနေရာနှစ်နေရာမှာလုတ်ခဲ့တယ်ဆိုပြီးကိုဗစ်ဆိုင်ရာကန့်သက်ချက်ချိုးဖောက်မှုဒွားပင်ရဲ့နေရာဆိုင်ရာစီမံခန့်ခွဲမှုဥပဒေ25စတဲ့နှစ်မှုစတုတ္တအမှုအဖြစ်နိုင်ငံတော်မတည်မငြိမ်ဖြစ်အောင်လှုပ်ဆော်တယ်လို့ဆွဆဲပြီးရာဇဝတ်ကြီးပုံမှ55ခါခွေပြစ်စမမြောက်မှုအမှုအဖြစ်ဆက်သွယ်ရေးပစ္စည်းတရားမဝင်လက်ဝယ်ထားရှိရဲဆိုပြီးဆက်သွယ်ရေးဥပဒေပုံမှ69စတုတ္တမြောက်အမှုအဖြစ်နိုင်ငံတော်လုံခြုံရေးဒါမှမဟုတ်နိုင်ငံတော်အကျိုးစီးပွားကိုထိခိုက်အောင်ပြုမှုရဲဆိုပြီးပြုဝတ်ချက်အဥပဒေတတမမြောက်အမှုအဖြစ်စီးပွားရေးလုပ်ငန်းရှင်ဦးမောင်ဝင်းနဲ့ရန်ကုန်ဒေသကြီးဝင်းကြီးကျောက်ဟောင်းဦးဖြိုးမင်းသိန်းတို့ထံကနေအဂိလိုက်စားမှုတို့နဲ့ဆွဲဆိုခဲ့တာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်ဒေသကြီးလှဲကူးမြို့နယ်ငွေနသာကြီးရွာမှာရှိတဲ့မဟောဒရာကိုပိုင်အထက်တန်းကျောင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်ဆရာမတဦးသေဆုံးပြီးအမြန်စစ်တက်စ်ခစ်နဲ့စစ်ဆေးရမှာဗိုင်းရပ်စ်ပိုးကူးစက်ခံရသူ246ဦးရှိနေတဲ့အတွက်ဆက်လက်စောင့်ကြည့်နေပါတယ်။ပြီးခဲ့တဲ့ဇွန်လ12ရက်နေ့ကကိုပိုင်ထက်တန်းကျောင်းရဲ့ထက်တန်းပြဆရာမတဦးဖြစ်တဲ့အသက်63နှစ်အရွယ်ဒေါ်အေးအေးမြင့်ခေါ်ဒေါ်ဘေဘီဟာအောက်ဆီဂျင်ရော့ကြပြီးအသက်ရှူချက်သေဆုံးခဲ့တာပါ။ဗဟိုကူးစက်ရောဂါတိုက်ဖျက်ရေးဌာနညွှန်ကြားရေးမှူးဒေါက်ခင်ငင်ကြီးကတော့သူ့ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာလက်ကူးမြို့နယ်ကိုပိုင်ကျောင်းတစ်ခုမှာဆရာဆရာမကျောင်းသားကျောင်းသူဝန်ထမ်း456ဦးကိုဇွန်လ10ရက်ကနေ14ရက်အထိယောဂအမြန်ရှာစစ်ဆေးချက် RDT နဲ့စစ်ဆေးရမှာစုစုပေါင်း246ဦးပိုးတွေ့ရှိခဲ့တယ်လို့ရေးသားထားပါတယ်။ကျောင်းနာမည်ကိုဖော်ပြခြင်းမရှိပေမဲ့မဟောဒရာအထက်တန်းကျောင်းဖြစ်တာကိုမြစီမာကစုံစမ်းသိရှိရပါတယ်။ပိုးတွေ့သူတွေဟာယောဂလက္ခဏာမပေါ်သေးတာကြောင့်စောင့်ကြည့်နေပြီးပေါ်ပေါက်လာတဲ့အခါမှာဖောင်ကြီးကိုဗစ်စင်တာ၊လှိုင်းသာပြည်သူဆေးရုံလေကူးဆေးရုံကိုပို့ဆောင်ဖို့အတွက်အစဉ်သင့်ပြင်ဆင်ထားတယ်လို့ဒေါက်ခင်ကြီးကဆက်လက်ရေးသားထားပါတယ်။ယောဂလက္ခဏာရှိသူတွေထံကနေနှာခေါင်းတိုးပဲ့ယူပြီး RDT စစ်ဆေးချက်အတွက်အမြန်စစ်စမ်းသက်ကိရိယာ test kit ကိုကမ္ဘာ့ကျန်းမာရေးဌာန WHO ကအတိအမှတ်ပြုထားပြီးသားဖြစ်ပေမဲ့အားနည်းချက်တွေရှိနေပါတယ်။ဒါကြောင့်ယောဂလက္ခဏာရှိသူတွေကို9ရက်ကနေ9ရက်အတွင်းစစ်ဆေးမှသာ
အကောင်းဆုံးရလဲ့ရနိုင်တယ်လို့ကျန်းမာရေးပညာရှင်တွေကပြောပါတယ်။ဇွန်လ10ရက်ကကျောင်းသူတဦးဟာအနက်ပြောက်ရွာကနေစစ်ဆေးရွာမှာပိုးတွေးရှိခဲ့တာဖြစ်တယ်လို့ကျောင်းသားတဦးရဲ့မိဘကမျိုးစိမကိုပြောပါတယ်။မောဒရာအထက်တန်းကျောင်းကိုဇွန်လ10ရက်နေ့မှာဖွင့်လှစ်ထားခဲ့တာဖြစ်ပြီး Grade 10နဲ့ Grade 11ကျောင်းသားတွေတက်ရောက်သင်ကြားခဲ့ပါတယ်။မျိုးစိမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။